โอเคဒီခေါက်ပြပေးမဲ့စီလေးကတော့ကျွန်တော်တို့ပန်တိုက် gas ion လေးပေါ့နော်အဲ့တော့ဒီဟာလေးကကျွန်တော်တို့လက်စစ်မီးမရှိတဲ့နေရာတွေမှာအလုံးအုံးတဲ့ပစ္စည်းလေးပါကျွန်တော်တို့ဒီအနောက်ကချုပ်သေးကိုကျွန်တော်တို့ပုံမှန်တုံးတဲ့ gas မီးချစ်တွေမှာတုံးတဲ့ gas ကိုဖြည့်ပြီးအသုံးပြုလို့ရပါတယ်အဲ့တော့ဒီထိပ်မှာဒီခေါင်းလေးတစ်ခေါင်းကလည်းဖြုတ်လို့ရမယ်ဒီခေါင်းလေးတစ်ခေါင်းနဲ့အစားထိုးပြီးပြန်တက်လို့ရမယ်အဲ့တော့ဒါလေးကဘာတွေအုံးတဲ့တယ်ဆိုရင်ကျွန်တော်ဒါလေးဆိုရင် warning တုတ်လို့ရမယ်ဒီဟာလေးဆိုရင်ဒီခေါင်းလေးပြောင်းတက်လိုက်ရင်ကျွန်တော်တို့ခဲဆော်လို့ရတာပေါ့နော်အဲ့တော့ဒီကနေ warning ကနေထွက်လာတဲ့မီးတောက်ရဲ့အပူချိန်ဆိုရင်ကျွန်တော်တို့1300ဒီဂရီဆဲလ်ဆီယက်အထိအပူချိန်ပြင်းပါတယ်အဲ့တော့ဒီခေါင်းတွေအကုန်လုံးကအပူချိန်450ဒီဂရီဆဲလ်ဆီယက်အထိခံနိုင်ရှိပါတယ်ခင်ဗျာအဲ့တော့အလွန်တုံးတဲ့တဲ့ spandite gas ion လေးပါအဲ့တော့ဒီပစ္စည်းလေးကိုစိတ်ဝင်စားလို့မှာယူခြင်းနဲ့ဆိုရင်ကျွန်တော်တို့ mph page ကိုဇက်တွေမှာယူနိုင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်